ိုင်ငံလုံးမှာတိုက်ပွဲတွေပြင်းထန်လာနိုင်ပြီး NUG အစိုးရကိုဝန်းရံရန်လိုအပ်ကြောင်း KIU ဥက္ကဋ္ဌဘူချုပ်ကြီးအင်မန်လာကပြောကြားခဲ့ပါတယ် KIU ဟာမြို့သားညီညွတ်ရေးအစိုးရ NUG လက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းများနဲ့ပူးပေါင်းစည်းရုံးနေပြီးဖြစ်ကြောင်းယနေ့ကြာရောက်တဲ့62နှစ်ပြည့်တော်လှန်ရေးနေ့မိန့်ခွန်းမှာ KIU ဥက္ကဋ္ဌကပြောကြားလိုက်ပါတယ်ယခုနှစ်မှာတနိုင်ငံလုံးမှာတိုက်ပွဲများပြင်းထန်လာနိုင်ကြောင်းလည်းပါရှိပါတယ်။ဆရာနာရှင်ရဲ့ပေးကမ်းမှုကြောင့်ရရှိနေတဲ့အခွင့်အရေးများဟာရည်ရှည်မခံနိုင်ကြောင်းကိုအားလုံးနားလည်သိရှိပြီးဖြစ်ကာနောက်နောက်မှာနောက်ထပ်ရတဲ့အချိန်နှောင်းသွားမှာဖြစ်ကြောင်းလည်းမိန့်ခွန်းမှာပါရှိခဲ့ပါတယ်။ယခုကကျန်းဖတ်ဆရာနာရှင်ကိုတော်လန်တိုက်ခိုက်ဖို့အမီးအမျိုးမျိုးနဲ့ဖွဲ့စည်းထားတဲ့အဖွဲ့များဟာရဲဘော်ရဲဘက်များဖြစ်ကြပြီးအာရဝန်သားဖြစ်မိကြောင်းသို့တော်ကျန်းဖတ်အာနာရှင်စနစ်ကိုတော်လန်ချေမုန်းနေတဲ့အဖွဲ့စည်းများအားလုံးဟာ NUG အစိုးရကိုဝန်းရံရန်လိုအပ်မည်ဖြစ်ပြီးထို့သောမဟုတ်လျင်ရည်ရှည်တွင်ပြဿနာများဖြစ်ပေါ်လာနိုင်ကြောင်း KIU ဥက္ကဋ္ဌတော်လန်ရေးမိန့်ခွန်းမှာထည့်သွင်းပြောကြားသွားခဲ့ပါသည်ကိုဒေတာအတွက်စားတော့ရိတ်ခါများဖူလိုအောင်ထုတ်လုပ်ရန်နိုင်ငံရေးအကျက်တဲစိုက်ရှုပ်ထွေးနေမှုကိုခွင့်ကောင်းယူပြီးကိုဂျိုးစီးပွားရှာတဲ့လောက်ရများကိုရှောင်ရှားရန်ကိုဂျိုးအကျိုးစီးပွားအတွက်နိုင်ငံရေးအမျက်ထုတ်ခြင်းများကိုရှောင်ရှားရန်လည်းလိုကြောင်းပါရှိပါသည်